1945ခုနှစ်မတ်လ3ရက်နေ့မှာဖွဲ့စည်းခဲ့တဲ့ဖက်စစ်တိုက်ဖြတ်ရေးပြည်သူ့လွတ်မြောက်ရေးအဖွဲ့ကြီးဖတ်တပလအဲ့ဒီဖတ်တပလအဖွဲ့ကြီးထဲမှာတပ်မတော်သားကိုယ်စားလှယ်3ဦးပြည်သူ့အရေးတော်ပုံပါတီကိုယ်စားလှယ်3ဦးဗမာပြည်ကွန်မြူနစ်ပါတီကိုယ်စားလှယ်3ဦးလို့လည်းပါဝင်ပါတယ်ပြောရရင်ဖက်စစ်ကိုတော်လှန်ခဲ့တဲ့နေရာမှာတပ်မတော်တစ်ခုလည်းမဟုတ်ပါဘူးအခုကကိုယ်စားလှယ်ဒီအပါဝေယဟန်ရှင်လူပြည်သူအပေါင်းလဲပါဝင်ပါလေ။ဒါကြောင့်လေလွတ်လပ်ရေးရပြီးမတ်လ29ရက်နေ့ရောက်တိုင်းဂုံပြုတ်ကျင်းပလာမည်ဖြစ်တာတော်လန်ရေးနှစ်ဖြစ်ပါလေ။1955ခုနှစ်အရောက်မှာတော့ဗျော်ကြီးနေဝင်ကတက်မတော်နေပြောင်းလဲသတ်မှတ်လိုက်ပါလေ။ဖက်စစ်ကိုတော်လန်ရမှာယဟန်ရှင်လူပြည်သူအပေါင်းစုပေါင်းပါဝင်တိုက်ထုတ်ခဲ့တဲ့သမိုင်းကိုမေ့မိန်စေပြီးစစ်တပ်ရဲ့အခမ်းကဏ္ဍကိုပုံမအလေးသာစေဖို့အရင်သတ်မှတ်ထားတဲ့တော်လန်ရေးနေ့ကိုတက်မတော်နေ့လို့ပြောင်းလဲသတ်မှတ်ခဲ့တာပါပဲဒီတော့ဖက်စစ်တော်လန်ရေးနေ့မရှိတော့ဘူးလားမေးเสียဖြစ်လာတာပေါ့ဗျာဟုတ်ကဲ့ရှိပါတယ်အရင်ကဖက်စစ်တော်လန်ရေးသမိုင်းလဲမေ့မိန်ပျောက်ပြဲမသွားသလိုအခုလဲဒုတိယဖက်စစ်တော်လန်ရေးကိုစင်နွေနေကြရတာပါဒါဟာຫນွေဥတော်လိုင်းကြီးဖြစ်ပါတယ်အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးရီမွန်ရဲ့ပြောကြားမှုတွေကကောက်နှုတ်ဖော်ပြလိုက်တာဖြစ်ပါတယ်ဒီတော့အနီတဲကကျေဖြူဝင့်အလံတို့ကိုဆက်လက်တည်ဆောင်ရင်းနှွေဥတော်လန်ရေးသည်ဒုတိယဖက်စစ်တော်လန်ရေးအဖြစ်ခစ်ကိုသစ်ဖို့အတွက်ခြိတက်နေရတာဖြစ်ပါတယ်။တချို့ကြတော့လေဖြစ်တည်လာတဲ့အကြောင်းမမှန်တော့ကပြောင်းကပြန်ပြောတာတွေကိုလည်းကြားရပြန်တာပေါ့ဗျာ။တိုင်းတဲ့တဲ့ကအဖွဲအချို့နဲ့ဒီပလုတ်ဝေကအဖွဲစည်းအချို့ရဲ့လုပ်ရတွေဟာမြန်မာနိုင်ငံနဲ့မြန်မာနိုင်ငံသားတို့ရဲ့အကျိုးစီးပွားတာမဟုတ်ပဲ၎င်းတို့နဲ့၎င်းတို့အဖွဲ့အစည်းရဲ့အကျိုးအတွက်တာဖြစ်တယ်ဆိုတာရှေ့ရှုလို့ဆောင်နေတာဒီဒီမိုကရေစီနဲ့ဖက်ဒရယ်စစ်ကိုခြေကိုင်းတဲ့ပြည်တော်စုတရားဖော်ဆောင်ရုပ်ကိုပြည့်စည်အောင်လုပ်နိုင်ခြင်းဖြစ်တယ်ဆိုတာတွေဟာချမ်းပြည်နယ်မြောက်ပိုင်းကချင်ပြည်နယ်ရခိုင်ပြည်နယ်နဲ့နေရဒေသအချို့မှာဖြစ်ပွားနေတဲ့ဖြစ်ရပ်တွေကတက်တည်ခံလေနဲ့ရှိနေတယ်ကိုပင်ရေစခန်းတိမ်ပိုက်ခံရပြီးနောက်စစ်ကောင်စီတပ်ဟာမွလူမျိုးတွေအများဆုံးနေထိုင်နေတဲ့မွန်ပြည်နယ်ကြိုင်မရော့မြို့နယ်ဓမ္မတကြီးရွာကိုတိုက်ပွဲမရှိဘဲကြီးချောင်းရီချောင်းလေချောင်းတွေကနေပါလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာပါစစ်ကောင်စီတပ်ရဲ့၃ရက်ဆက်တိုက်တိုက်ခိုက်မှုကြောင့်ဓမ္မတကြီးရွာကနေအိမ်300ချက်မနည်းမီးလောင်ပျက်စီးခဲ့ပြီးကြီးရွာပေါင်း100ချက်မနည်းကဒေသခံပြည်သူတောင်းနေချင်းနေရဲစွခွာထပ်ပြေးတိမ်းရှောင်နေရတာဖြစ်ပါတယ်မွန်ဘီဖက်ဒရယ်ကောင်စီ MSFC ကလည်းတော်လိုင်းရေးတပ်ဖွဲ့တွေမရှိတဲ့ဓမ္မတကြီးရွာကိုစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုတွေဟာကြီးရွာကိုမိသိမ်းရှုံးမှုတာဖြစ်တယ်လို့မတ်လ28ရက်နေ့မှာကြေညာချက်ထုတ်ပြန်ထားပါတယ်။ဒါအပြင်စစ်ကောင်စီဟာချင်းပြည်နယ်စကိုင်းတိုင်းကရင်ပြည်နယ်နဲ့ကရင်ပြည်နယ်နေရာအနှံ့ပြားမှာလူသားမျိုးနွယ်တွေအပေါ်ကျူးလွန်နေတဲ့ဆရာစုမှုကိုမွန်ပြည်နယ်မှာထပ်မံလှုပ်ဆောင်တာဖြစ်တယ်လို့ဆိုပါတယ်။အစိတ်သားရော့နေတဲ့ဒီမိုကရေစီနဲ့လမ်းလျှောက်နေရတဲ့နိုင်ငံကိုဖျို့ဖျဲဖြစ်အောင်လုပ်ခဲ့တဲ့တရားခံဘသူတွေလဲလို့မြင်ဘူးကြည်ရင်ကိုယ်တိုင်မှန်တယ်ပြန်ကြည့်လိုက်ရုံပါပဲဒီမိုကရေစီဆိုတဲ့စကားလုံးကိုလေတဲ့ထွေးထုတ်ပြီးတနက်နေ့ပြစ်ထားဘသူတွေလဲသိကြည်ရင်ကိုယ်တိုင်မှန်တယ်ပြန်ကြည့်ရုံပါပဲဒီမိုကရေစီနဲ့အညီဆောင်ရွက်နိုင်တာကိုအရမနီနဲ့ပြုလုပ်တာကြောင့်ဒေသခံများရဲ့အကျိုးစီးပွားပျက်စီးတာကျောင်းတွေအရွယ်ကလေးများပညာသင်ကြားခွင့်ဆုံးရှုံးတာပဲခံစားရတဲ့အတွက်အင်မတန်မိုက်မဲတဲ့လို့ရလို့ပြောကြလို့တယ်စစ်ကောင်စီကျောင်းတွေပြန်ဖွင့်နေတယ်လို့ကြေညာပေးမယ်စစ်ကောင်စီရဲ့ပညာရေးစနစ်ကိုယုံကြည်မရှိလို့တက္ကသိုလ်ဆက်မတက်ဖြစ်တာလို့တကုံတက္ကသိုလ်ဒုတိယနှစ် CDM ကျောင်းသားတယောက်ကပြောပါတယ်ကျွန်တော်ကတော့ကျောင်းပြန်မတက်ဖြစ်တာတော့ကိုဗစ်ထဲကဆိုတော့၄နှစ်လောက်တော့ရှိပြီပေါ့နော်အခုဒီပြန်ဖွင့်တဲ့တက္ကသိုလ်တွေလည်းကိုခံကျင်နေပဲကိုပြန်တက်ဖို့အစီအစဉ်မရှိဘူး။လူငယ်တယောက်အနေနဲ့ပညာရေးသင်ခွင့်တွေဆုံးရှုံးနေတာဆိုတော့ကိုယ်ခံရတဲ့ဘက်ကိုမတက်ဘဲနေတာဆိုတော့အဲ့လိုမျိုးတော့မမြင်ဘူး။ဒါပေမဲ့ဒီနိုင်ငံကပညာရေးဘူးတော့အယုံကြည်မရှိတော့တာကြည်ချာဘူးနော်
2022မှာအစိုးရကြောင်ပေါင်း 48,000 ကျော်ရဲ့ 82 ရာခိုင်နှုန်းလောက်ကပြန်လည်ဖွင့်လှစ်နိုင်ပြီလို့စစ်ကောင်စီကကြေညာပေးမိ။ကျောင်းတွေပြန်ဖွင့်နိုင်ခြင်းကကျောင်းသားတွေစာသင်ခန်းတွေရောက်ပြီးစာသင်ကျောင်းနိုင်ခြင်းရှိတယ်ဆိုတဲ့အချက်နဲ့မသက်ဆိုင်ဘူးလို့ကမ္ဘာ့ဘဏ်ကမှတ်ချက်ပြုထားပါဗျ။လက်ရှိမှာကျောင်းတွေရဲ့ကလေး30ရာခိုင်နှုန်းကျော်ကလည်းကျောင်းပြင်ပမှာရောက်ရှိနေတယ်လို့ဖော်ပြထားပါသေးတယ်။တိုက်ပွဲတွေဖြစ်ပွားနေတဲ့ဒေသတွေမှာအခြေခံကျောင်းတွေနဲ့တပ်ကတော်တွေကလည်းပိတ်ထားရဆဲဖြစ်ပါတယ်။အကြမ်းဖက်စစ်တပ်ရဲ့လုပ်ရက်တွေကြောင့်ကျောင်းသားတွေအနေနဲ့ကလည်းစာသင်ခန်းတွေစီပြန်ဝင်နိုင်မှုအခက်အခဲတွေရှိနေဦးမှာဖြစ်တယ်လို့ဘာကသများအဖွဲ့ချုပ်ရဲ့ဘူဟုအလုံးမှုဆောင်တဦးကမှတ်ချက်ပြုပါတယ်။၃နှစ်ကျော်၄နှစ်နီးပါးပညာရေးနဲ့အလံဝင်နေတဲ့ကျောင်းသားတွေကိုအန်ယူဂျီအနေနဲ့ကကျောင်းပေါင်း6,000ကျော်လောက်ဖွင့်လှစ်တင်ကြားပေးနေပြီးကျောင်းသားပေါင်း8,300နီးပါးကပညာသင်ယူနေတယ်လို့အန်ယူဂျီကပြောပါတယ်။တဖက်မှာလည်းစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေလက်နက်ကြီးပစ်ခတ်မှုတွေကလူနေရပ်ကွက်ဈေးရုံစာတင်ကျောင်းနဲ့ဘာသာရေးအဆောက်အုံတွေကိုရည်ရွယ်တိုက်ခိုက်နေမှုတွေကြောင့်မြေပြင်မှာပညာသင်ကြားခွင့်တွေကလည်းအသက်အန္တရာယ်ဆွန်ဆောင်မှုတစ်ခုအနေနဲ့ရှိနေဆဲဖြစ်ပါတယ်။ကျန်းဖက်စစ်ကောင်းဆောင်ရဲ့ပြောဆိုမှုတွေဟာမရှိရတဲ့ဟာသတွေပါပဲ။ဒီနေ့ခေတ်မှာဆက်သွယ်ရေးနည်းပညာရဲ့ခြေတံလက်တံတွေကအနေနဲ့အရရအလွာအသီးသီးကိုခြေဆန့်ပြီးလက်လန်းမီးနေချိန်မှာဒီမိုကရေစီဖက်ဒရယ်ငြိမ်းချမ်းရေးတိုင်းပြည်အကျိုးစီးပွားနိုင်ငံတော်ကာကွယ်ရေးဆိုတဲ့စကားလုံးတွေနဲ့အောက်ခြေတပ်သားတွေကိုဂျင်းထက်နေတော့မှာပဲဒီခိုင်တို့ကချင်တို့ရှမ်းတို့ချမ်းမြောက်တို့သူတို့လူချင်းနေတဲ့ရဲ့အခွင့်အရေးညချင်တို့ကလာညဲ့လို့နေတာဖြစ်အနာရှင်စနစ်အဖြစ်မိခံလို့ရပါနဲ့လွမြောက်ဖို့အတွက်ဒေါ်လာညှိလုံနေတာအဲ့တော့ကိုတို့ကတော့အချမ်းဖက်အဖွဲ့တို့အန်ဒီချီတဲ့အဖွဲ့တို့ဗမာပြည်ကိုဒီချိုခွဲတဲ့အဖွဲ့တို့နာမည်အမျိုးတတ်တာပါအဲ့ဒါကတော့ဘာမှမဖြစ်ရှိဘူးဒီနိုင်ငံရေးကြီးလာတဲ့ဖြည့်ရှင်းလို့ရှင်တော့အဲ့ဒီဒီကတော့သူ့အတူနဲ့အစီအစဉ်သွားမှာပါအဲ့တော့ကျွန်တော်တို့ဤလူပချင်းတို့ရှမ်းတို့ဘက်ကဒီအန်ဒီဂျီတဲ့အဖွဲ့တို့မျိုးတက်ဆရာလည်းမလိုဘူးလို့ကျွန်တော်ကတော့ပြောလို့တာပါဒုတိယဖက်စစ်တွေကိုအမြင့်ဖြတ်မဲ့နှွေးတော်လန်ရေးခီးဟာဖက်စစ်တပ်စခန်းအသီးသီးကိုသိမ့်ပိုက်ဖြတ်ကျော်ခြိတက်နေတာပါနိုင်ငံတော်နဲ့ပြည်သူကိုအမြင့်တက်ထားပေမဲ့အာဏာလူစီကောင်းဆောင်တွေရဲ့အစီတစ်ထက်အသားတစ်ထက်မကတဲ့အကျိုးစီးပွားတွေကိုကာကွယ်နေရမှန်းတိလာကြတဲ့အခါဖက်စစ်စစ်တပ်ဟာဖျို့ဖျဲနဲ့ပြိုကွဲပြီးအင်အားချိနဲ့လာပါပြီ။ဒါပေမဲ့အားမလျှော့သေးတာကစစ်ကောင်းဆောင်တွေပဲဖြစ်ပါတယ်။ဒါကြောင့်လဲစစ်မှုထမ်းဥပဒေကိုအသက်သွင်းခဲ့တာပါ။ဒါပေမဲ့မလိုအပ်သေးဘူးလို့ဝေဖန်သုံးသပ်သူတွေရှိပါတယ်။ဘယ်သူတွေအတွက်လိုအပ်နေတာလဲဆိုတာကတော့တွေးကြည့်ကြပါတော့။ကျွန်တော်တို့ဒါဒီအလိုင်းရဲမှာတော့ချရတာတော့မရှိဘူးကျွန်တော်တို့ပါတီအနေနဲ့တော့ဒီစစ်မှုထမ်းဥပဒေအနေနဲ့ကတော့ဒီကိစ္စကိုတော့ကျွန်တော်မပြောချင်ဘူးဒါပေမဲ့ဒီချိန်ကာလမှာအကောင့်တွေဖော်ဖို့မသိသေးဘူးဆိုငြိမ်းချမ်းတဲ့ကာလမဟုတ်ဘူးပြည်ပရန်ကာကွယ်ဖို့အတွက်ဟိုမရှိသေးဘူးဆိုတော့ဒီကိစ္စမှာဒီပြည်သူစစ်မှုထမ်းဥပဒေကိစ္စကတော့ဒီလောလောလောအချိန်ကာလမှာအကောင့်တွေဖော်လို့မသိသေးဘူးလို့ပဲကျွန်တော်တို့ဒါပါတီအနေနဲ့တော့အမှတ်ချက်ပြုထားတယ်ပေါ့နော်ဒါကြဒီအလိုင်းရဲမှာတော့ဒီသဘောထားတော့ဘာမှဆွေးနွေးထားတာမရှိသေးဘူးဒါကတော့အပြည့်ရဲ့အဖွဲ့တွေတဲ့ကတပ်ဖွဲ့ရဲ့အမြင်ဖြစ်ပါတယ်ဒါပြည်နဲ့လူမျိုးစုံပြည်သူလူထုအတွက်မဟုတ်ဘဲအာဏာရှင်စနစ်ဆိုးအတွက်အသက်ပေးရမယ်စစ်မှုထမ်းဥပဒေဖြစ်နေတာကိုပြည်သူလူထုလက်မခံပဲတရားမဝင်အာဏာလုယူပြီးကိုယ်သက်တမ်းကိုတရားမဝင်ပဲအကြိမ်ကြိမ်သက်တမ်းတိုးနေရတာကိုကတွေးကြည့်ရင်ဂွားကြကြကြီးရေဒီလိုဂွားကြကြကြီးကNUG နဲ့ BDF တွေဟာသူတို့ကိုကြိုးစည်းဘွားအတွက်ရှေ့ရှုလှုပ်ဆောင်နေတယ်လို့ပြောရတာကလည်းခုတ်ခုတ်ကိုပြန်ပြီးအရှက်ခွဲနေတယ်လို့ပါပဲ။စီးပြင်းမှမဟုတ်တဲ့မော်ဒီလူတွေမြောင်းနေဖြစ်ကျွန်တော်တို့လေကြောင်းထိုးရတယ်လို့ပတ်ဖြတ်ပြင်။နောက်ပြီးတော့ခရကြောင့်ကစီးပြီးပထိုးတွေအလုံးဖြတ်စီးပြင်း။အဲသူကအကြမ်းဖက်နေတယ်ကျွန်မတို့ကဂျန်နယ်လူတွေကိုအကြမ်းဖက်တယ်လို့သူကဆွဆွဲနေ။အလားတူပဲကြားဖြန့်ကိစ္စ၊မူရစီဝါကိစ္စဆိုတာတွေကလည်းတကယ်ကတော့သူစစ်တပ်နဲ့ဆက်ဆက်ပတ်သက်နေတဲ့ကိစ္စတွေကြီးပါ။နော်။ဒီအရာတွေကိုသူကတော့အနာပြုတ်မှချင်သူကတော့ဒ
ီတိုင်းပဲဆက်လက်လို့ဆောင်သွားမယ်ဖြစ်တယ်လို့ကျွန်တော်တို့ကမြင်ပါတယ်မြို့သမီးစစ်တီတွေကိုထဲ့သုံးလာရတဲ့86နှစ်မြောက်တတ်မတော်နေ့ဆိုတဲ့အခမ်းအနားမှာအာနာလူစေကောင်းဆောင်ရဲ့ဆွဲဆွဲပြောဆိုချက်တွေဟာဒုတိယဖက်စစ်ကိုအမြစ်ဖြတ်နေတဲ့ຫນွေဦးတော်လန်ရဲ့အတွက်တော့အရေးပြားပုံမှာအရာပြည်တဲ့အဆင့်ပါပဲဒါပေမဲ့ကိုဂျိုးအတကြီးလွတ်နဲ့စစ်ကောင်းဆောင်တွေကြဆုံးရင်အပေါ်မှာတော့မှန်ကန်တရားဝင်ပြီးလူသားဆန်တဲ့နိလန်းတွေအပါဝင်ဓမ္မဘက်မှာရိုက်ကြည့်ပြီးတတ္တိဗျက်တိတွေကိုပြသဖို့လဲလိုအပ်ပါတယ်ဂျိုင်းလူပေါင်းရင်ခေတ်ကောင်းလာရမှာပါခင်ဗျာ